အဲအဲကြောင့်ကျွန်တော်ရိုက်ခွင်းမှာမှာဆိုအားလုံးကဟိုတိုးတိတ်တိတ်နေကြတယ်အဲ့လိုဟီလာတိုက်ပြီးရီတာတို့ပြောလို့ပြောတာတို့လုံနေတာတို့အဲ့ဒါမျိုးလုံးလို့မရဘူးစမရိုက်ခင်ကတည်းကလည်းကျွန်တော်ကဒီဟိုပါကျွန်တော်ဒီရိုက်ခွင်းပေါ်ရောက်ပြီဆိုရင်ကျွန်တော်ကတယ်လီဖုန်းသုံးခွင့်မရှိဘူးအဲအဲ့ဒါမျိုးတွေကအစကျွန်တော်သတ်မှတ်ထားတာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်နဲ့ဘသူလို့လို့ရိုက်ခွင်းပေါ်မှာတော့ခုနပြောဆိုတော့ရှိတယ်ကျွန်တော်ရိုက်ခွင်းပေါ်မှာတော့အလုံးနဲ့ပတ်သက်လိုက်ဒက်ဇက်ကလေးမှတန်းကြီးမခံဘူးเออจําแน่เฉยมาတော့ကျွန်တော်ตาသမီးတွေကိုကျွန်တော်ကြည့်တယ်လို့ပဲကြည့်ဆရာကဘောတော့ဒီဆိုင်ကလေးကိုသူခွင့်လာဆရာရဲ့ရဲ့ချက်ကဟောအဓိကသူကစီးပွားဖြစ်ဖို့ထက်အဲ့ဘောတော့ဒီဆိုင်ကိုตาတပည့်တွေရောဘောတော့အဲ့လိုမျိုးဝင်ထွက်ထွက်အဲ့ဘောတော့ပြီးတော့ခါကျတော့အပူငွေလေးတွေနဲ့ဘောတော့ဒီရဲကနေပြောမှဒီအမှုပညာအလုပ်လေးတွေကိုဆရာလုပ်ဖို့အတွက်ဆိုတော့ဆရာရည်စူးပြောမှဖွင့်လာလို့ဆရာပြောတယ်အဲ့အတွက်လေးဆရာတို့လို့အဲ့လိုမျိုးကြားလိုက်တဲ့ခါကျတော့ဟိုတပည့်တယောက်အနေနဲ့ဘောတော့ဆရာကားတွေကိုအမြဲတမ်းရိုက်နေရတဲ့သူတယောက်အနေနဲ့ပြောချင်တာလေးဟိုဘယ်လိုပြောမလဲဆိုတော့အားပေးပေးပါဟိုစီးပွားအဖြစ်ဆိုင်မဟုတ်တဲ့အတွက်ဘောတော့ဒီမှာလည်းအစုံရတယ်ဘောအစုံရတယ်ဆိုတော့အိမ်သာစီအိမ်တိအိမ်မှာလိုအပ်တဲ့ပစ္စည်းပေါ့နော်မိဘူးချောင်ပစ္စည်းအစုံရပါတယ်ပြီးတော့ဆရာရဲ့ product လေးတွေကလည်းတုံရတာလည်းတကယ်ကောင်းတယ်အရင်နဲ့ထိလိုက်တဲ့အခါမှလေအဲ့လိုပြောင်းလက်သွားတဲ့အရာသာကိုအရန်နဲ့အဲ့ဒါထူးထူးခြားခြားခံစားရတယ်အဲ့ဒါလေးတွေကိုပြောပြချင်ပါတယ်ရှင်ဟုတ်အတိုင်းမသိပါဘူးဝမ်းသာတာဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်စီးပွားရေးတချို့ဆိုရင်ဥမာပေါ့ဟိုကျွန်တော်မျက်နှာကြောင့်လာရတာမျိုးရှိမယ်အခုကတည်းကကျွန်တော်စီးပွားရေးမဟုတ်ပေမဲ့လည်းကျွတ်တပည့်သားသမီးတွေလုတ်တယ်ဖြစ်တဲ့အတွက်ကြောင့်သူတို့ကလည်းဒီတပည့်သားသမီးတွေနဲ့ဟိုထိတွေ့နေရတာဘာလို့ဆိုရိုက်ခွင်းပေါ်မှာသူတို့အကုန်လုံးကျွန်တော်နဲ့အတူတူရှိနေတော့သူတို့နဲ့လည်းညီကောင်မောင်နှမလို့တွာလာပြောဆိုဆက်ဆံနေတဲ့ခါကြတော့သူတို့တွေအတွက်ဆိုပြီးတော့သူတို့လာပြီးဝန်းရံတဲ့ခါမှာအင်မတန်မှဝမ်းသာမိတယ်သူတို့လည်းကျေးဇူးအများကြီးတင်တယ်ဒါကဘာလဲဆိုတော့သူတို့အခုလိုမျိုးဝန်းရံပေးတဲ့အတွက်ကြောင့်ဟိုပါတပူရောင်းရမယ့်နေရာမှာနှစ်ပူရောင်းရမယ့်နှစ်ပူရောင်းမယ့်နေရာမှာလေးပူရောင်းမယ့်အဲ့လိုရောင်းရရဲ့ငွေတွေအားလုံးကဒီမိသားစုတွေကိုသူတို့ထောက်ပံ့တာနဲ့အတူတူပါပဲသူတို့ရတာနိဗ္ဗာန်ဆောပေးတဲ့သဘောပါပဲလေသူတို့ပြောပေးလို့ပေးရတဲ့ကတည်တယ်ပေးရတဲ့ကဝယ်သွင်းပြီးကြိုက်တယ်ကြိုက်ပြီးတော့လာပြီးဝယ်တဲ့ခါကျလို့ရှိရင်ရလာတဲ့အကျိုးမြတ်ကခုနကျွန်တော်ပြောသလိုပေါ့ကျွန်တော်ဒီကျွန်တော်ရဲ့ဝန်တပည့်သားသမီးတွေကိုကျွန်တော်ပြောတာကဒါကရွှေဝယ်စုဖို့အတွက်ကျွန်တော်လုပ်ပေးတာမဟုတ်ဘူးတစ်ချက်စားဝတ်နေအတွက်အဆင်ပြေသွားရမယ်နှစ်ချက်ကျန်းမာရေးအတွက်အသုံးစရရမယ်ဒီနှစ်ခုတော့ကလေးတွေဆိုတော့ចောင်းစီလေးဘာလေးညာညာသုံးလို့ရမယ်ပေါ့ဒီအတွက်ကိုရတဲ့လောက်ကိုခွဲယူကြကျွန်တော်ကတော့အရင်ဒီ site လောက်တာပေါ့နော်အရင်ဒီ site တဆိုမဲ့ကိုကလည်းပတ်စံရှိလာဆိုမရှိပါဘူးကိုလည်းဒီလိုပဲရှိတာဟာလေးကိုလှုပ်လက်ပြီးတော့မှသူတို့အတွက်အဆင်ပြေအောင်ဆိုပြီးတော့ဒီအရာလေးကိုလုပ်ပေးတဲ့အတွက်ကြောင့်အခုလိုမျိုးဝင်းရံပေးတဲ့အမှုပညာညီကိုမောင်နှမတွေရောစာနယ်ဇင်းညီကိုမောင်နှမတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကြီးနေတဲ့ပရိသတ်တွေလည်းဒီရွှေပြည်စုံဈေးမှာရှိတဲ့မင်္ဂလာဈေးဝင်းတွေရွှေပြည်စုံဈေးမှာလာရောက်ဝယ်လို့ရပါတယ်ဥမာပေါ့များများစားစားဥမာကိုယ်စလဲယူမယ်ပါညာဆိုရင်တော့ data ကုမ္ပဏီကိုကျွန်တော်တို့ဆက်သွယ်ပေးပါမယ်အဲကျွန်တော်တို့ကကြတော့အဲ့လိုဟိုမော်ဒယ်ကုမ္ပဏီကနေမှအခုကျွန်တော်တို့တော့မှဒါအကျွေးနဲ့တဝက်ချပေးတဲ့ PC ဖြစ်တဲ့အတွက်ကြောင့်များများဆဆလိုချင်လို့ဆိုကျွန်တော်တို့ကိုယ်တိုင်ဟိုဆက်သွယ်ပေးပါမယ်အဲ့ဒါကတော့ကျွန်တော်တို့လည်းဟိုကျွန်တော်တို့ဆက်သွယ်စရာဟိုဘယ်လိုခေါ်မလဲကျွန်တော်တို့စီကယူစရာမလိုပါဘူးဒါကတော့လုပ်ငန်းရှင်တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဆက်သွယ်ပေးမယ်ဒါကဘာဖြစ်လို့လဲဆိုတော့လုပ်ငန်းရှင်ကြတော့များများဆဆယူမှာဖြစ်တဲ့အတွက်ကြောင့်ဟိုတိုက်ရိုက်ကုမ္ပဏီနဲ့အလုပ်လုပ်တော့ပို့ပြီးတော့လုပ်ငန်းရှင်တွေကြိုက်တာပေါ့နော်ကျွန်တော်တို့ကတော့ဒီပရိသတ်ဒီသွာလာနေတဲ့ပရိသတ်ဈေးကိုအမြဲတမ်းလာပြီးလက်လီလက်ကရောင်းတဲ့ပရိသတ်အတွက်ကိုကျွန်တော်တို့ကလုပ်ပေးတဲ့အဲလုပ်ငန်းလေးဖြစ်တဲ့အတွက်ကြောင့်ကျေးဇူးလည်းအများကြီးတင်ပါတယ်လာရောက်လည်းအားပေးဖို့ဖိတ်ခေါ်ပါတယ်ဆရာနဲ့တိတာဆိုတနေ့တော့မပြည့်သေးဘူးဆရာနဲ့တနေ့တော့မပြည့်သေးဘူးဒါမဲ့ဆရာအကြောင်းအများကြီးသိရတယ်ဆရာကအပြောတော့ဆိုပါတယ်တကယ်ပါဒါမဲ့ဆရာစိတ်ထားတကယ်ကောင်းတယ်ဆရာကဒီလိုအပြင်မှာတွေးလို့ရှင်ဆရာကလေကြောသားရင်သာတကယ်လုံးဝမခွဲခြားဘူးဟိုတပည့်ကြီးအဲ့လိုမျိုးစီးတွေပေါင်းနေသူမထားဘူးအပြပြောရှင်းရှင်းပဲအဲပြောစရာရှိပြောလိုက်တယ်ရည်စရာရှိရိုက်စရာရှိစားလိုက်တယ်ဒါပေမဲ့ရိုက်ကွင်းမှာတော့ဆရာကတကယ်ကြောက်ဆရာကရိုက်ကွင်းမှာကြောက်တယ်ဆိုတော့ဆရာကတင်ပြပါတယ်ကာရိုက်တာတစ်ခုကိုဆရာ3ချိန်3ခါဒီတကယ်လုံးဝစိတ်ရှည်ရှည်လေးနဲ့ဦးတင်ပြတယ်အဲ့ဒါမှမရတော့ဆိုတော့ဆရာတန်းမာလာအဲ့လိုမျိုးလေးတွေအဲ့အတွက်ဆရာကျောင်းတော့ဒါဆရာနဲ့၃ကရှိပြီပေါ့နော်ရိုက်တာအဲ့တော့ခါကျတော့ဆရာကျောင်းတော့တော်တော်လေးကိုတည်နေပါပြီချစ်လဲချစ်ပါတယ်ယူလဲယူတည်ပါတယ်ဆရာဟုတ်အားဆရာတော့တည်ရတဲ့အချိန်ပဲအဲဘနန်းဝင်မြင့်သမီးလှုပ်ဆရာရှိတာလှုပ်အဲဒီကမှအခုဘာပဲဖြစ်ပေါ့နော်ဒီTikTok ပေါ့ဗောနော TikTok ဖတ်မှာတော့ဒီ Facebook ဖတ်မှာတော့တော်တော်များများ comment နေရကြတော့ဒီခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုကိုပဲပြောနေကြတာများတယ်များကကြာဆရာပြောတယ်သမီးရဲ့ဒီ character ကို design ကိုတမျိုးပြောင်းသွားအောင်ဆရာသမီးကိုတင်ပေးမယ်ဒီ character တွေပေးထားတာဆရာစကားတကားမှာဆိုဆရာပေးတဲ့ character တွေအရင်ကောင်းပါတယ်တခါမှမကြုံဘူးတဲ့အ
အရာတွေကိုပဲဆရာဆရာနဲ့တွေ့ရတယ်အဲ့တော့ဆရာနဲ့လှုပ်လှုပ်ရတာလေဟိုတနေ့တနေ့လေးဟိုမပြင်းရဘူးရင်ခုန်နေရတယ်စိတ်ဝမ်းနဲ့ဝမ်းသာပဲတီလာဆရာနဲ့အလှုပ်လှုပ်ရအရန်ပျော်တယ်ဘာဆိုဘူးတုထရီလည်းအများကြီးရတယ်ဆရာစီမံရိုက်ပြီးတော့လေတခြားအပြင်မှာပေါ့နော်တခုခုသွားပြီးရိုက်ကူးရေးလှုပ်လိုက်လေပေါ့ပါနေရောပဲဆရာဆရာအရန်မိုက်တယ်ဆရာတင်ပေးလာတယ်ရာလေအဲ့လိုမျိုးပညာရကျွန်တော်ရဲ့စိတ်ကဒီလူတယောက်ရဲ့ဟိုလူတယောက်ရဲ့ခန္ဓာကိုယ်မှာရှိတဲ့ချုပ်ရင်းကျွဲ့တစ်ခုကိုဟိုအားနည်းချက်တစ်ခုကိုထောက်ပြပြီးတော့မှလောင်ရတာတို့ပြောဆိုတာတို့ကျွန်တော်ကတော့ဟိုရှုံ့ချရတယ်ပေါ့နော်အဲဒါကတော့ဒါကိုလှုပ်ယူတာဟာလည်းမဟုတ်လေသူကသူဒီဟဲ့လားဟိုကိုယ့်ရဲ့ဖြစ်တည်မှုဖြစ်တည်မှုပေါ်မှာမူတည်ပြီးတော့အဲ့ဒါကိုမလုပ်ပဲနဲ့အဲ့လိုမပြောပဲနဲ့ကျွန်တော်တို့ကသူ့ရဲ့တရုပ်ဆောင်မှုအပိုင်းကိုကြည့်မယ်အဲဆိုလိုတဲ့သဘောကသူတရုပ်ဆောင်လေးကဘယ်လိုရှိမလဲမင်းကလေးဆိုမှတော့နော်များသောအဖြစ်ကဟိုအလှပဆိုင်ရာနဲ့ဟိုပြုပြင်တဲ့လူရှိသလိုမပြုပြင်တဲ့လူရှိသလိုငကိုလှတဲ့လူရှိသလိုဒီပုံမှာကျွန်တော်တို့အဲ့ဒါကိုမဝေဖန်ဘဲနဲ့သူတရုပ်ဆောင်တဲ့ပုံမှာကြည့်ပြီးတော့ကျွန်တော်တို့ဘယ်လိုကောင်းလဲလူသားချင်းစာနာပြီးတော့ဟိုကြည့်ပေးဖို့လိုအပ်တယ်လို့မြင်တယ်ပေါ့အဲ့ဒီအတွက်ကြောင့်သူတို့တွေအားငယ်နေမှာဆိုလို့ကျွန်တော်ကအနုပညာမှာဆိုရင်ကျွန်တော်ကဒီလူတယောက်ရဲ့အားနည်းချက်ပါရှိလဲအဲ့ဒီအားနည်းချက်ကိုကျွန်တော်ကထောက်ပြပြီးမလုပ်ပဲနဲ့အဲ့ဒီအားနည်းချက်ကိုဖုံးကွယ်နိုင်အောင်အမြဲတမ်းကျွန်တော်စဉ်းစားတယ်။သူ့အားနည်းချက်ကဘယ်လိုဖုံးကွယ်ပြီးတော့ပြုပြင်ပြောင်းလဲမလဲ။အဲလိုမျိုးပေါ့။အဲ့ကျရင်ဥမာဟိုနန်းဝေကိုပထမဦးဆုံးကျွန်တော်ရိုက်တဲ့ကားမှာကြီးလိုက်တယ်။အပြင်မှာကျွန်တော်တို့လက်ဖေးတောက်ဆုံကြတယ်။မနွားကြီးဆုံပြီးတဲ့ခါကျတမိဘယ်လိုလေးလုပ်၊ဘယ်ဝစားကိုဘယ်လိုလေးချုပ်၊ဘယ်လိုမျိုးလေးဝစ်ချင်တယ်။အဲအဲ့လိုမျိုးလေးလုပ်တယ်ပေါ့နော်။အဲ့လိုလုပ်တဲ့ခါကျတော့နန်းဝေတို့ကကျွန်တော်တိုင်းရင်းသူဖြစ်တဲ့ခါကျတော့ဘာသာတစ်ခုသွားတွေ့မိလဲဆိုတော့ဟိုပါပေါ့ယူတီလေးစားတဲ့ဥစ္စာကသူကအတိုင်းထက်လွန်တယ်ပေါ့နော်အဲ့တော့နောက်ကြောက်စိတ်များတယ်သူကတခုခုလုတ်တော့မယ်ဆိုအရန်ကြောက်တယ်အဲ့ဒီစိတ်တွေကိုဖျောက်ပြေးဖို့အတွက်ဆိုပြီးကျွန်တော်ကအများကြီးစ조사ပြီးတော့သူတို့စိတ်သက်တွေပါပြန်ပြောင်းပေးတာပေါ့နော်နောက်ကျွန်တော်စီကိုဘယ်မင်းကလေးပဲလာလာဘယ်ယောက်ျားလေးပဲလာလာကျွန်တော်ဒီကျွန်တော်ရဲ့သားသမီးလိုပဲကျွန်တော်သဘောထားတယ်ဟုတ်ဆိုကျွန်တော်အသက်ကအခုဟို50 over ဖြစ်နေပြီဆိုတော့ကျွန်တော်သားသမီးလိုပဲတော်တယ်သူတို့ဘက်မှာကျွန်တော်ကဟိုပါပေါ့ဟိုမစ္စရာစိတ်ပဲဖြစ်ဖြစ်နောက်ဒီလိုမကောင်းတဲ့စိတ်နဲ့တခါမှကျွန်တော်မပြောလဲမပြောဘူးမဆက်လဲမဆက်ဆံဘူးကျွန်တော်ကအမြင့်မတော်ကျွန်တော်ပြောစရာရှိရင်ကောက်ပြောပလိုက်တာလူပုံလဲမှလဲကျွန်တော်စူစရာရှိရင်စူပလိုက်တာပေါ့နော်သူတို့အနေထိုင်မတက်ဘူးဆိုရင်အဲဒီအခုနောက်ဆုံးကရိုက်တက်ဟာဆိုရင်အကုန်တိနေပြီသူကျွန်တော်ဘာလုပ်တော့မယ်ဆိုတော့သူတိနေပြီကျွန်တော်ကအဝတ်စားတစုံလဲဆိုရင်လဲပြီးသားအဆင်သင့်ဖြစ်နေပြီကျွန်တော်ရှေ့မှာရာဇလုတ်ပြနေပြီဆိုသူထိုင်ကြည့်နေပြီအဲ့တော့ဟာကျွန်တော်လုတ်ပြပြီးပြီလုတ်ပြဆိုရင်သူလုတ်ပြတာအဲ့ပုံမှာနည်းနည်းပဲပြင်ရတော့တယ်အများကြီးမပြင်ရတော့ဘူးအဲ့ဒါဘာလဲဆိုတော့ဒီကိုပေးတဲ့ဟာကိုပြောပြတဲ့ဟာတခုသူအမြန်ဆုံးသူဟန့်ယူနိုင်တဲ့ဟာပေါ့အဲ့ဒါအဲ့တော့ဒီကြည့်တဲ့မျက်စိရကြည့်တယ်ခံစားမှုရှိတယ်ဒီဟာကိုစိတ်ထဲကနေပြီးတော့သူလုတ်တယ်လို့ငါလိုက်လုတ်မယ်ဆိုတော့ဟာလေးလုတ်လိုက်တယ်အဲ့လိုမျိုးအခုရှေ့ကားလေးဆိုရင်သူနဲ့တူတောက်အောင်လည်းတကွဲဖြစ်တာပေါ့နော်အဲ့လိုတော့တကွဲဖြစ်တဲ့ဟာလေးကိုမှအဲ့လိုကောမဒီဟိုဒရာမာလေးဘက်ကိုချိုးပေးလိုက်တာစမကောင်းဖြစ်တာပေါ့ကိုကသူများလူပုံလဲကြီးမှာကိုကိုလာပြောလဲမကြိုက်ဘူးလေဒါပေမဲ့ကိုကအဲ့လိုပြောပြီးသွားရင်ငါမှားသွားပြီလားဆိုတော့တွေးမိတယ်နောက်ပြီးသွားလို့ရှိရင်ငါအဲ့လိုမှမပြောရင် तू မရနိုင်ဘူးအဲ့ဒါကပြီးသွားပြီဘာညာအလုံးပြီးသွားပြီဆိုမှထမင်းစားပြီဘာညာဆက်ဘယ်လိုလဲစားပြီလားဘာညာဆိုသူတို့ပြောပြီးဖြစ်စီအောင်တော့ပြန်ပြီးတော့ဟိုကိုကမာနာကြီးနဲ့ငါဆူပြီးပြီကွာဆိုတော့ဘတော်မှမနေဘူးအဲ့လိုနေလိုက်ပြီးကိုလည်းဘလို့မှနေလို့မရဘူးသူမျက်နှာဘလို့ကြည့်မလဲနော်သူမျိုးကိုယ်လည်းအဲ့လိုလူပုံလေကြီးမှပြောရင်တော့မကြိုက်ဘူးပေါ့ဒါပေမဲ့ကိုကပြောပြီးသွားပြီးစိတ်မကောင်းဖြစ်ပြီးသွားလို့ရှိရင်ပြီးတဲ့ခါကျရင်ပြန်သွားချော့တာပေါ့ချော့ပြီးတခါတလေကြာရင်အရင်တော့ဆိုရင်တော့လုတ်ပေးနိုင်တယ်ပေါ့နော်အဲလာလက်ဖေးတော့တောက်ကြမယ်ဆိုအကုန်လုံးခေါ်သွားတာပေါ့ဒီရှေ့ကားဆိုရင်တော့အလုံးကပြိုင်းလာလို့မနေ့တနေ့ကုန်ရိုက်ညလည်းရိုက်ပြန်လာပြီးအဲ့တော့ဘသူနဲ့မှလည်းမတွေ့ပြဘူးဟိုထမင်းစားတဲ့နေရာမှာတော့မတွေ့ပြကြတော့ဒါပေမဲ့အခုအပြင်ဘက်ရောက်ပြီဆိုရင်ဖုံးဆက်တာနေကောင်းလားဘာလဲဟိုတနေ့ကတော့မှမသိဘူးဖုံးဆက်တော့မှပြောတာနေမကောင်းတာဆရာ3ရက်လောက်ရှိပြီဟဲ့သမီးဘယ်လိုလဲနေအာဆေးထိုးပြီလားဆေးထိုးတယ်သမီးဆိုအဲဆိုနေဆရာဆိုင်ပွင့်ပြောတော့ရှိတယ်မလာနိုင်မလာပါနဲ့သမီးရဲ့လို့ပြောတော့ဟာမဟုတ်လာခဲ့မယ်ဆိုတော့ဒီနေ့ရောက်လာတာဒီနေ့ဒီ online ဟို page ကနေကြည့်ပေးနေတဲ့တပည့်သားများအားလုံးကိုဥစွာပထမချီးကျူးများရိုက်တင်ပါတယ်ဒီကျွန်တော်တပည့်သားသမီးတွေအားလုံးအတွက်ကိုဟိုဟိုဘောအားလုံးအတွက်ဆိုပြီးတော့ကျွန်တော်ဒီဆိုင်လေးတစ်ခုဖွင့်ပြီးတော့ဒီ PC တွေရောင်းလာပါ Glandex ကထုတ်တဲ့ Exec အိမ်သုံးဆက်ပြရည်အမျိုးမျိုးပေါ့နော်အဲမြင်္ဂလာဈေးဝင်းတဲ့မှာရှိတဲ့ရွှေပြည့်စုံဈေးရဲ့မြင်းကြီးတက်မှာပါအာကျေးဇူးပြုပေးတဲ့များအိမ်အတွက်အသုံးလိုပါကကျွန်တော်တို့ဆိုင်မှာလာရောက်ဝယ်ယူအပ်ပေးပါလို့ထိတ်ခေါ်ကြပါတယ်ရွှေပြည်စုံဈေးကိုရောက်တိုင်းဆရာဒေါက်တာစတီးရဲ့ဒီဆိုင်လေးမှာတစ်မျိုးမဟုတ်တစ်မျိုးတော့အားပေးသွားပါရှင့်ကျေးဇူးတင်ပါတယ်ရှင့်